People's Spring ရဲ့ဒီနေ့စာသတင်းတူထွားစီစမှာဒီကနေ့မေလ23ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ထောင်နှစ်နှစ်နဲ့ကျပ်သိန်း900တန်ချနိုင်တယ်။ပုဂ္ဂလိကကြောင်းဥပဒေစစ်ကောင်စီပြဋ္ဌာန်းတယ်ဆိုတဲ့သတင်းကိုဖတ်ပြစမှာတယ်။တန်ငွေနဲ့ထောင်နှံတိုးမြင့်ထားပြီးတော့ပုံမတင်ကျပ်ထားတဲ့ပုဂ္ဂလိကပညာရေးဥပဒေကိုအာဏာသိမ်းစစ်ကောင်စီဟာမနေ့ကမေလ12ရက်ကထုတ်ပြန်လိုက်ပါတယ်။ပြည်ရင်းပြည်ပါကစိုက်ကလုန်းမုန်တိုင်းပေါ်အာယုံဆိုင်နေချိန်မှာစစ်ကောင်စီကဒီရပိုင်းဥပဒေတွေစက်တိုက်ထုတ်ပြန်နေတာပါ။မေလ12ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပုဂ္ဂလိကပညာရေးဥပဒေဟာ2011ခုနှစ်ကပြဋ္ဌာန်းထားတဲ့ကိုပိုင်ကျောင်းမှတ်ပုံတင်ဥပဒေကိုပယ်ဖျက်လိုက်ပြီးတော့အရင်ဥပဒေထက်ပိုမိုတင်ကျပ်ထားပါတယ်။စစ်ကောင်စီရဲ့ပုဂ္ဂလိကပညာရေးဥပဒေမှာအခြေခံပညာကျောင်းတွေသာမကနည်းပညာနဲ့သက်မွေးဆိုင်ရာကျောင်းတွေအစစ်မြင့်ပညာကျောင်းတွေပါအကျုံးဝင်အောင်ရေးဆွဲထားတာတွေ့ရပါတယ်။ဥပဒေမှာတားမြစ်ချက်73ချက်ထည့်သွင်းရေးဆွဲထားပြီးတော့အဲ့ဒီတားမြစ်ချက်တွေကိုချိုးဖောက်ရင်အနည်းဆုံးထောင်နှင်6လကနေထောင်နှင်2နှစ်အထိဒဏ်ငွေကျပ်သိန်း30ကနေကျပ်သိန်း500အထိဒဏ်ချမှာပါ။ယခင်2011ခုနှစ်ကိုပိုင်ကျောင်းမှတ်ပုံတင်ဥပဒေမှာဆိုရင်ပညာရေးဝန်ကြီးဌာနကပုဂ္ဂလိကကျောင်းတွေအဲ့ဒီကျောင်းတွေမှာသင်ကြားမယ့်ဆရာဆရာမတွေကိုမှတ်ပုံတင်ထုတ်ပေးတာကျောင်းတွေကိုစံချိန်စံညိုစစ်ဆေးတာတွေကိုကင်တွေ့တာပါ။စစ်ကောင်စီရဲ့ဥပဒေတမတော့အဲ့ဒီလုပ်ငန်းတွေကိုအနီးကပ်ထိန်းချုပ်နိုင်မှုဒေသဆိုင်ရာအကြီးအကျယ်အဖွဲ့ဖွဲ့ပေးလိုက်တာတွေ့ရပါတယ်။ဒေသဆိုင်ရာအကြီးအကျယ်အဖွဲ့ကိုတပ်ဆိုင်ရာတိုင်းနယ်ပြည်နယ်အစိုးရအဖွဲ့ဝင်စစ်ကောင်စီဝန်ကြီးတက္ကသိုလ်ပေါမခချုပ်ထွေအုပ်ပညာရေးမှုတွေနဲ့ဖွဲ့စည်းမှာဖြစ်ပါတယ်။ဒီအဖွဲ့ဟာတပ်ဆိုင်ရာဒေသမှာရှိတဲ့ပုဂ္ဂလိကကိုယ်ပိုင်ကျောင်းတွေကိုစံချိန်စံညွန့်သတ်မှတ်ပေးတာ၊ကျောင်းမှတ်ပုံတင်ခွင့်ပြုတာ၊ညှင်းပယ်တာ၊နိုင်ငံသားနဲ့နိုင်ငံခြားသားကျောင်းဆရာဆရာမတွေရဲ့မှတ်ပုံတင်လျှောက်ထားတာတွေကိုထိန်းချုပ်ကင်တွေမှာပါ။တင်ကြားရေးပိုင်းမှာလည်းပြည်ထောင်စုစိတ်သက်ရှင်သန်မှုနဲ့မြမယဉ်ကျေးမှုမပြောက်ပြောင်ဆိုပြီးတော့တင်ယွန်းညွန့်နဲ့ကော်မီကညွှန်ကြားထားတဲ့မြမစာမြမသမိုင်းနဲ့မြမပထဝင်းကိုတင်ကြားရမယ်လို့စစ်ကောင်စီကဥရေမှာရေးဆွဲပါတယ်။ဒါအပြင်ကျောင်းတွေမှာတင်ယွန်းညွန့်နဲ့မသက်ဆိုင်တဲ့နိုင်ငံရေးဘာသာရေးအကြောင်းအရာတွေမြမယဉ်ကျေးမှုနဲ့မကိုက်ညီတာတွေတင်ကြားပို့ချတာမလုပ်ရဘူးလို့လည်းစစ်ကောင်စီကတားမြစ်ပါတယ်။မေလ12ရက်နေ့မနေ့ကပြဋ္ဌာန်းလိုက်တဲ့စစ်ကောင်စီရဲ့ဥပဒေသေးရလက်ရှိဖွင့်လှစ်လဲပတ်နေတဲ့ကျောင်းတွေဟာတစ်နှစ်တွင်းမှတ်ပုံပြောင်းတင်ရမှာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စစ်တွေမျိုးပေါ်လေဘေးရှောင်နေရရစီခိုလုံသူဥယေတပေါင်းဝဲခန့်ရောက်နေတဲ့ဆိုတဲ့သတင်းကိုဖတ်ပြစမှာတယ်။မုံတိုင်းဝင်ရောက်မဲ့ရခိုင်ပြည်နယ်စစ်တွေမျိုးမှာလေဘေးရှောင်နေရရစီရောက်ရှိလာသူဥယေဒီကနေ့ညပိုင်းအထိတပေါင်းဝဲခန့်ရှိနေပြီလို့ကိုကြီးကစဲလှုပ်ဆောင်နေသူစာရေးဆရာဝေဟင်အောင်ကသူ့ရဲ့ Facebook ကနေအသိပေးပါတယ်။အများစုဟာစစ်တွေမျိုးကကုန်းမြင့်ရံမှာရှိတဲ့ဖုံတော်ကြီးကျောင်းတွေမှာတွားရောက်ခုလုံကြတာဖြစ်တယ်လို့သိရပါဗျ။ရခိုင်ပြည်နယ်မြို့တော်စစ်တွေမှာနေထိုင်ကြသူဦးရေဟာစစ်ကောင်စီရဲ့ထွေးဥစည်းရင်ရ3သိန်းကျော်ရှိပါတယ်။စစ်တွေမျိုးကတွေထဲမှာမြို့ကိုစွန့်ခွာပြီးတော့အခြားရွက်ရွာတွေစီတိမ်းရှောင်သွားကြသူတွေရှိသလိုမပြောင်းမရွှေ့ပဲမြို့ထဲမှာနေကြသူတွေလည်းရှိနေပါဗျ။တချို့ကလည်းမြို့ပေါ်ကလေဘေးရှောင်နေရာတွေစီတွားရောက်တိမ်းရှောင်ကြတယ်လို့သိရပါဗျ။လက်ရှိမှာတော့မုံတိုင်းဟာစစ်တွေမျိုးရဲ့အနောက်တောင်ဘက်မိုင်340ကျော်ပင်လယ်ပြင်မှာရောက်ရှိနေတယ်လို့အိန္ဒိယမိုးစလာကခန့်မှန်းထားပါတယ်။မုံတိုင်းဟာရခိုင်ကမ်းရိုးတန်းကိုစစ်တွေမျိုးအနီးကနေမနက်ဖြန်နေ့လယ်ပိုင်းမှာအမြင့်ဆုံးလေတိုက်နှုန်းတစ်နာရီကို115မိုင်ကနေ125မိုင်နဲ့ဖြတ်သန်းမှာပါ။မုံတိုင်းဖြစ်စိမ်မှာမုံတိုင်းဒီအေဟာစစ်တွေနဲ့မောင်တော်မျိုးတွေမှာ14ဘေကနေ18ဘေခန့်အထိမြင့်တက်လာနိုင်တယ်လို့မိုးစလာကခန့်မှန်းထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မုံတိုင်းကျောင်းလူပေါင်း၄သိန်းကျော်အတွက်စာနေရိက္ခာတလစာ WFP ပြင်ဆင်ထားတယ်ဆိုတဲ့သတင်းကိုဖတ်ပြစမှာတယ်။မုံတိုင်းကျမယ်လို့ခမန်းထားတဲ့ရခိုင်ပြည်နယ်နဲ့အနီးနားဒေသတွေကလူဦးရေ၄သိန်းကျော်အတွက်တလကြတဲ့အထိလုံလောက်တဲ့စာနေရိက္ခာတွေကိုစီစဉ်ထားပြီးဖြစ်တယ်လို့ကမ္ဘာစာနေရိက္ခာအဖွဲ့စီ WFP ကဒီကနေ့မှထုတ်ပြန်အသိပေးပါရယ်။စာနေရိက္ခာအပြင်အရေးပေါ်ကိစ္စရေးပစ္စည်းကိရိယာတွေကိုကြိုတင်နေရာချထားပြီးဖြစ်တယ်လို့ WFP ကဆိုပါရယ်။မုံတိုင်းမကြမီအသင့်ပြင်ဆင်ထားနိုင်မှုနဲ့ကယ်ဆယ်ရေးလုပ်ငန်းတွေမှာအသုံးပြုနိုင်ဖို့အတွက်ပို့ဆောင်ရေးနဲ့ဆက်သွယ်ရေးစနစ်တွေကိုတက်ဆင်နေတယ်လို့ WFP ကအသိပေးပါရယ်။စစ်တွေမျိုးနီးကဖြတ်ကျော်မဲ့မုံတိုင်းဟာစစ်တွေအပြင်ရခိုင်ပြည်နယ်တွေကရသေတောင်၊ပုံနာကျွန်း၊ပောက်တော်၊မြေုံ၊ကြောက်ဖြူ၊အမ်းမြို့နယ်တွေလည်းမုံတိုင်းတန်တင်နေမယ်လို့ NUG အစိုးရကနိုင်ငံတကာမိုးစလာတွေရဲ့ထုတ်ပြန်ချက်တွေကိုကိုးကားပြီးသတိပေးထားပါရယ်။စစ်ကောင်စီကလည်းစစ်တွေ၊ကြောက်ဖြူ၊မောင်တော၊ရသေတောင်၊မြေပုံ၊ပောက်တော်နဲ့မန်အောင်မြို့တွေကိုဘေးရန်တွေကြောက်ရောက်နိုင်စေမြင့်မားတဲ့ဒေသတွေဖြစ်အနီရောင်အဆင့်သတ်မှတ်ထားတာတွေ့ရပါတယ်။လက်ရှိမှာတော့မုံတိုင်းကျောင်းရခိုင်ပြည်နယ်စီပြေးဆွဲတဲ့လေကြောင်းခီးစဉ်တွေကိုဖျက်သိမ်းလိုက်ပါတယ်။စစ်တွေ၊တန်တွင်းနဲ့ကြောက်ဖြူမြို့တွေစီပြေးဆွဲတဲ့လေရင်ခီးစဉ်တွေကိုမုံတိုင်းမဝင်ပြီးမေလ23ရက်နဲ့မုံတိုင်းဝင်ပြီးနောက်တစ်ရက်မေလ15ရက်အထိဖျက်သိမ်းထားတာပါ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မုံတိုင်းကျောင်းမြေမြုပ်မှိုင်းတွေနေရာရွှေ့လျားသွားနိုင်တယ်ဆိုတဲ့သတင်းကိုဖတ်ပြစမှာတယ်။စိုက်ကလုန်းမုံတိုင်းရဲ့နောက်ဆက်တွဲရေကြီးတာနဲ့မြေပြိုတာတွေကြောင့်မြေမြုပ်မှိုင်းတွေမပေါက်ကွဲသေးတဲ့စစ်ကြံလက်နက်တွေနေရာရွှေ့သွားနိုင်တဲ့အတွက်သတိပြုကြဖို့
ရင်းမြုံမိုင်းအသိပညာပေးဖွဲ့ကသတိပေးထုတ်ပြန်ပါတယ်။ဝန်ထမ်းကြောင့်မိုးကြီးတာ၊ရေကြီးတာနဲ့မြေပြိုတာတွေကြောင့်ငကုံမူလနေရာကနေအခြားနေရာတွေစီနေရာရွှေ့သွားနိုင်လို့မသိတဲ့မှတ်မှတ်မိတဲ့ပစ္စည်းတစ်စုံတည်းဟာတွေ့ရင်လုံးဝမထီတွေ့ဖို့အဲ့ဒီဖွဲ့ကသတိပေးတာပါ။အဲ့ဒီနေရာတွေဟာမြေမြုံမိုင်းမဟုတ်ရင်စစ်ကြံလက်နဲ့ပစ္စည်းတွေဖြစ်နိုင်တယ်လို့လည်းအသိပေးထားတာတွေ့ရပါတယ်။ရခိုင်ကဲရိုးတန်းကိုဝင်ရောက်မဲ့ဆိုက်ကလုန်းမုန်တိုင်းဟာလက်ရှိမှာစစ်ကောင်စီတပ်နဲ့တော်လင်းအင်အားစုတွေကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတယ်။စကိုင်းတိုင်း၊မကွေးတိုင်းနဲ့ချင်းပြည်နယ်တွေကိုလည်းဖြတ်တန်းဝင်ရောက်မှာဖြစ်ပါတယ်။မြန်မာနိုင်ငံတဝမ်းမှာမြေမြုံမိုင်းနဲ့ပောက်ကွဲစေရတဲ့စစ်ကြံလက်နဲ့ပစ္စည်းတွေကြောင့်နေ့စဉ်ထိခိုက်ဒဏ်ရာရတာအသက်ဆုံးရှုံးရသူတွေနေရတူပါရှိနေတာပါ။ကုလသမဂ္ဂရဲ့အချက်လက်တွေအရမြန်မာနိုင်ငံမှာဒီနှစ်2023ခုနှစ်ဇန်နဝါရီလကနေမတ်လအထိ3လတာကာလအတွင်းပောက်ကွဲလက်နက်ပစ္စည်းတွေကြောင့်အရက်သားပြည်သူ302ဦးထိခိုက်ခဲ့တယ်လို့သိရပါဗျ။ People's Spring ရဲ့ဒီနေ့စာသတင်းတိုးထွားစီစဉ်နေဖြစ်ပါတယ်ရှင်။